နဲ့သမီးတက်တယ်ဘယ်လိုဖြစ်တာလဲသမီးနဲ့စကားပြောနေရုပ်တရက်နှလုံးပေါက်လာပြီးဖြစ်သွားလို့အားနဲ့ဆရာဝန်ဖုန်းဆက်ခေါ်လိုက်တာအခုတော့တက်တာဝိုင်းပါမယ်သမီးတက်နေနဲ့ဘာလဲဖြစ်ခဲ့သေးတာလဲမမီးနဲ့ပတ်သက်ပြီးပြောမိတာပါဒေရီယာမမီးကိုအရန်ချစ်တယ်လို့ဟန်နီပြောခဲ့မိတယ်ဟယ်လိုလာမပြောဟုတ်ကဲ့မမလေးလေးတက်ရောက်နေပြီနော်ဟမ်လေးလေးတက်ရောက်နေပြီလားဟုတ်ကဲ့ပိုးလေးရောက်နေပြီဆိုတော့သူနဲ့ပဲလေ့ကျင့်ပေးထားလိုက်မယ်နော်ဟောအေးအေးဟိုပိုးရှင်သူနဲ့ပဲလေ့ကျင့်ပေးလိုက်လေဟိုအနီမိုးဟိုအကိုကြီးချိန်နေကြည့်ပြီးမှရုံးတစ်ခေါက်ပြန်လာခဲ့လိုက်မယ်နော်ဟုတ်ကဲ့မမဒါဆိုပိုးချလိုက်တော့မယ်နော်အေးအေးအေးชายาก็เลยชูชาไล่ตาเนาะแกกูตาวอยู่ท้ายแซกกองซีไอ้ติเนี่ยฌาลันจิ้นโหเสร็จไปชิมได้มั้ยล่ะกุยตะตาเลยล่ะเฮ้ยอันนี้จองเนาะไม่เข้าหรอกป่าวเนาะตะมี้นี่จองไม่เข้าป่าวโมยအမီလီယာမိုးအကြောင်းအကောင်းပဲပြောတာပါအကိုကြီးကမိုးအရန်ချစ်တယ်တဲ့ကိုကြီးတက်တာအောင်နေနော်ဟိုအကိုကြီးတက်တာမှပဲမိုးရုံးတစ်ခေါက်ပြန်သွားလိုက်တော့မယ်အခုလောလောဆယ်အကိုကြီးပြီးနားမှာပဲမိုးနေမယ်နော်မိုးဆူအမီလီကိုမဆူပါနဲ့နော်အကောင်းမြင်ပြီပါပြီးတော့သူ့ဘာသာသူလွတ်လွတ်လပ်လပ်နေပါစေဟမ်ဟန်ဘယ်ရောက်တော့လဲခဏတည်းရှိသေးတာသူ့ဘာသာသူနေပါစေမိုးရဲ့လွတ်ထားလိုက်ပါသမီးလေးစိတ်ကျဉ်ကျဉ်နေပါအောင်မကိုကြီးရဲ့စကားတွေအများကြီးပြောမနေပါနဲ့နာနာနေနေနေပါကိုကြီးအချင်းနဲ့အိတ်လိုက်နော်ကိုကြီးစကားကိုမုန်းနှထောင်ပါမယ်။ဘူရစိတ်လေးအေးအေးထားပြီးနားလိုက်တော့နောက်ကွယ်။ဘူတောင်ဝင်ယူထားတဲ့ဇက်ကောင်ငယ်နာမည်ကျွယုံးလို့ခေါ်တဲ့ပန်တုခါဆိုတဲ့ဇက်ကောင်ကသဒ္ဒါဇဲလက္ခဏာတွေရှိတဲ့သူသူတို့ဘက်တော့အမြဲတမ်းစဉ်းစားပေးတတ်တဲ့သူပြီးတော့ခင်မိတယ်ရှင်ကျေးတယ်။တိခဏနိုင်တဲ့မိန်းကလေးတယောက်ပေါ့။ဟုတ်ကဲ့ဆရာမ။နောက်ပိုင်းစူးစမ်းရင်းနဲ့ဘဝချင်းနေမြင်လာမယ်သူမျိုးပြောနေလင်းတက်ကတထေးသားဇက်ကောင်နာမည်ကဖြိုးကူကူဒါမဲ့အိမ်နာမည်နဲ့အများခေါ်ကတော့ပီတာလို့ခေါ်ကြတယ်ကောင်မလေးတွေကြားမှာနာမည်ကြီးတဲ့သူပြည့်ရမရများတဲ့သူပေါ့စမတ်ကြတယ်မြင်လိုက်အားလုံးငေးနေရလောက်အောင်အလားပါနဲ့ဖက်ရှင်လေးကြိုက်တဲ့သူမျိုးဟုတ်ကဲ့မမပီတာနဲ့ချွေဦးတို့ကကွန်ဖီဆိုင်မှာတွေ့ကြတာပေါ့အဲ့ဒီကွန်ဖီဆိုင်ကိုပီတာကလည်းတဝက်ပိုင်တယ်ပီတာကိုတစ်ဖက်သက်ကြိုက်နေတဲ့ကောင်မလေးသူ့ဝီရီမိုးဆိုတဲ့ကောင်မလေးကဥဆောင်ပြီးတော့လုပ်နေတာပေါ့ကျေယုကကော်ဖီဆိုင်မှာအလုပ်ခေါ်တာကိုသွားလျှောက်ရင်းနဲ့တွေ့ကြတာဟောအဲ့ဒါဆိုကျေယုကစင်းရဲပေါ့နော်ဟုတ်တယ်ကျေယုကမိဘကိုလာရှာရင်းနဲ့အလုပ်လုပ်တာဒီကောင်မကျေယုရဲ့အဓိကဥတီချက်ကမိဘကိုတွေ့အောင်ရှာဖို့ပဲကျေယုမှာသူ့အဖွာပေးထားတဲ့သူ့အမေရဲ့ဆွဲကြိုးနဲ့ဓာတ်ပုံသက်သေပဲရှိတယ်။ဟောဇက်ကတော့ဆီယမပြောရတဲ့ကျွေးရုပ်ကိုနားလဲပါတယ်။တနာဆရာလေးနော်။ဘူကနားလဲလွယ်ရယ်နော်။ပြီးတော့ခံစားတတ်တယ်။ဟုတ်တယ်။သူနဲ့တရုပ်ဆောင်တဲ့ခါကျရင်သူ့စီကပြန်တင်ရအောင်မယ်။အမလေးအဲ့လိုကြီးမပြောပါနဲ့မင်းသားရယ်ဟိုကျမကသာပြန်တင်ယူရမှာပါဘာအတွေ့အကြုံမှမရှိရသူစီကဘာများတင်ယူစရာရှိလို့လဲပြောင်းမြန်နေပြောနေပြန်ပါပြီယောက်ဒီနေ့ဒီဇင်ညို့ကိုလေ့ကျင့်ကြမယ်နော်အာဘကူဆိုင်တော့
ဒါဒါကိုမှတင်ဒါကိုမှတင်တော့ချင်းကိုကအော်ဒါကြောက်ဝဲသားတည်နေကိုတော့ညံ့ညာလောက်ပါလားသွားမယ့်အချိန်ကနီးနေပြီဘကိုးလည်းသွားအောင်မယ်လေပြီးတော့မင်းတို့ခဏလေးပဲနော်ကိုတော့မြန်လေးနော်ပြီးတော့မင်းခဏလေးပါဒါလည်းရောလိုက်တယ်ပြီးပြီနော်ဟုတ်ပြီပြီးလားကိုတော့ပြီးပြီနော်သွားကြမယ်ညံ့လောတာလေတိလာသွားမယ်ဟာတဲ့တဲ့လက်ချင်တော့ပဲသူမျက်နှာဘလို့ပြင်ကြည့်ရမလဲလူလေးရှိဖို့တည်တော့မယ်ရှိချင်ရမလားရှိတော့ပါတရာတရာဘာလို့နေရလဲတရာရဲ့တွားကြမယ်လीနောက်ကြနေပြီဆိုဘူးလားတရာဘကိုးတော်ဝင်နောက်ကြနေပြီတရာရဲ့တွားအောင်ဘာလဲတရာထွက်မလာလို့ဆိုကိုတော့ဝင်လာတော့မှာနော်တရာကိုတော့တကယ်လာပြီသွားမယ်လေ like it ဒါရာတူကွာဟိုလို့ရှိပါရဲ့ဆိုမှာဘာလို့တော်တော်လေးလိုက်ပြောကြည့်နေရလဲဘာမှန်းလည်းမသိဘူးဘာဘာမှမသိရမှာလဲတရားလေတရားရဲ့ချက်တည်ရှိတာမျက်နှာလေးကိုလေကိုတူကမမြင်ရမနေနိုင်အောင်ဖြစ်နေလို့အာအရင်ကနေလေးကကိုတူရဲ့မျက်ဝန်းညာကြောက်သွားမှဆိုရင်လိုက်ကြည့်နေဘာလို့လဲဖေးရမှာလေဟိုလူကရှက်လို့တေတော့မယ်စိတ်ပြရတယ်ဘာဖြစ်နေမှမသိဘူးတုံရင်းနေပြီဘယ်လိုတာကိုတို့လေးတော့ချစ်တယ်ချစ်တယ်ဆိုတာအမေနုံညီလားတရားလေးတရားတော့ချစ်လာမချစ်ဘူးလားလို့ဖြေဖို့နေတာရှိလိုက်တာတေးရောပါမယ်ဆိုမှ
နေရလဲけのだら。しよ。くらちばいし。くどれね。ဘူးอ่ะဒီလိုလေးပြောကြည့်ဟို sorry เนาะ sorry ဟိုတောင်းမှပါတယ်ဟိုတမီရွယ်ပြီးလုပ်လိုက်တာမဟုတ်ပါဘူးရှင်အဲအဲ့လိုမျိုးအတန်လေးကိုချွတ်ချူလေးနဲ့ချွဲချွဲနွဲ့နွဲ့လေးပြောရမှာတောင်းမှန်တဲ့ပုံစံလေးเนาะဟာဒါဆိုလုပ်ကြည့်မလားဟို sorry เนาะ sorry ဟိုတောင်းမှန်ပါတယ်တမီရွယ်ပြီးလောက်တာမဟုတ်ပါဘူးဟုတ်အဲ့လိုမျိုးအကျဉ်းမပြောရအောင်လीဟိုအတန်ဟိုဟိုတိုးတိုးလေးနဲ့လင်းညင်းတန်လေးနဲ့ပြောရအောင်ပါเนาะအာကိုလောက်ပြမယ်เนาะကိုอ่ะဘူးမင်းမင်းမီဖြစ်စေချင်တာတီချာလုံးเนาะခဏပြောတဲ့စကားကိုအဲ့လိုလေညင်းတဲ့လေးနဲ့ပြောရမယ်ပြီးတော့တောင်းမှန်တဲ့ဟန်နဲ့အဲ့ဒါမှကိုကပိုးလက်ကိုဆွဲပြီးတော့ကိုပြောမယ့်စကားကိုဆက်ပြောလို့ရမှာအဲ့ဆိုရင်ဆက်လုပ်ကြည့်လိုက်မယ်နော်ဒီအင်ကြီးပေါ်မှာပေသွားတဲ့ coffee ကိုဘာနဲ့ဖြတ်ပေးမှာလဲဟမ်ပြောလေนี่บ้าหลุดตาเลยนี่ตลอดล้นนี่พี่เนาะฮันนี่นอกกูตู้มาไล่มาแกเนี่ยนี่งาเนี่ยไล่แก